In the last few weeks, there have been several changes to the policies of immigration. We at Exodus know how scary and challenging this must be, and we are here for you and available to assist. လွန်ခဲ့သောရက်သတ္တပတ်အနေငယ်အတွင်းနိုင်ငံဝင်ခွင့်မူဝါဒများတွင်ပြောင်းလဲမှုအချို့ရှိခဲ့ပါသည်။ကျွန်ုပ်တို့ Exodus အဖွဲ့အနေဖြင့်ဤအခြေအနေသည်မိမျှစိန်ခေါ်မှုရှိပြီးကြောက်ရွံ့စရာကောင်းနိုင်ကြောင်းနားလည်ပါသည်။ကျွန်ုပ်တို့သည်ဤနေရာကနေပြီးကူညီပံ့ပိုးရန်အသင့်ရှိနေပါသည်။ If you are a refugee who arrived in the United States between January 20th, 2021 and February 20th, 2025, your case may be subject to review and re-interview by the U.S. government. အကယ်၍သင်သည်2012ခုနှစ်ဇန်နဝါရီလ20ရက်နေ့မှ2025ခုနှစ်ဖေဖော်ဝါရီလ20ရက်အတွင်းအမေရိကန်ပြည်ထောင်စုသို့ရောက်ရှိလာသည့်ဒုက္ခသည်တူဖြစ်ပါကသင်အမှုကိုအမေရိကန်အစိုးရမှပြန်လည်သုံးသပ်ခြင်းနှင့်ပြန်လည်မေးမြန်းခြင်းခံရနိုင်ခြေရှိပါတယ်။ If you receive notice that your case is going to be reviewed, we encourage you to reach out with the notice and any letter you receive to the Exodus legal team, also on WhatsApp, for a consultation. သင်အမှုကိုပြန်လည်သုံးသပ်မည်ဖြစ်ကြောင်းအသိပေးချက်တစ်စုံတရာသင်ရရှိပါကအတိုင်းအမြခံချက်ရယူရန်ထိုအသိပေးချက်နှင့်သင်ရရှိသည့်မိသည့်စာကိုမဆိုExodus တရားရုံးအဖွဲ့ထံဆက်သွယ်ရန်ကျွန်ုပ်တို့အကြံပြုအပ်ထားပါတယ်။ Finally, if you have a pending or approved application and receive information from immigration, please reach out to us even if we did not file your application or you did not arrive with Exodus. နောက်ဆုံးအနေဖြင့်အကယ်၍သင်လူဝင်မှုကြီးကြပ်ရုံမှသင်လျှောက်လွှာကိုဆောင်ရွက်နေစေသို့မဟုတ်အတည်ပြုထားပြီးဖြစ်ကြောင်းလက်ခံစာတစ်စုံတရာရရှိပါကExodus ဤဝန်ဆောင်မှုများတွင်ပါဝင်ပတ်သက်ခြင်းမရှိတော့လဲကျွန်ုပ်တို့အားကမ်းလှမ်းဆက်သွယ်နိုင်ပါတယ်။ You can call the legal team at 317-619-7802 or come to First Come First Served intake session every Tuesday from 2 to 4 p.m. or every Thursday from 10 to noon starting January 6, 2026. ကျွန်တော်တို့နဲ့ဆက်သွယ်နိုင်ဖို့ဖုန်းနံပါတ်က319-619ခွန်ရှိ302မှာဆက်သွယ်နိုင်ပါတယ်။သို့မဟုတ်လို့ရှိရင်လည်း2026ခုနှစ်ဇန်နဝါရီလ6ရက်နေ့အင်္ဂါနေ့တိုင်းညနေ2နာရီမှ4နာရီအထိနှစ်ကြာသပတေးနေ့တိုင်းမနေ့10နာရီမှ12နာရီအထိပထမဦးဆုံးလာရောက်သူအားဦးစားပေးစနစ်ဖြင့်လက်ခံတွေ့ဆုံပြီးတော့ကျွန်တော်တို့ကူညီပေးဖို့အဆင်သင့်ဖြစ်ပါတယ်။